မင်္ဂလာပါဗျဒီနေ့တော့ကျွန်တော်တို့ missing ဆွဲလို့ရှိလို့ရှိရင်เนาะ missing ဆွဲမဲ့ border ရဲ့အတွက်ကျွန်တော်တို့သိထားသင့်တယ်ပေါ့နော်သိထားသင့်တဲ့ဒီ 3D 3 dimension အကြောင်းပေါ့နော် DIME 3 dimension နဲ့3 dimension အကြောင်းကိုကျွန်တော်နည်းနည်းလေးကျွန်တော်သိသလောက်လေးကျွန်တော် sharing လုပ်ချင်ပါတယ်ဗျအဲ့တော့3 dimension မှာဘာတွေပါမလဲ3 dimension မှာဘာတွေပါမလဲဆိုလို့ရှိရင်ကျွန်တော်တို့3 dimension မှာပါမလဲဆိုရင် width width ပါမယ်ပြီးပါလို့ရှိရင် height ပါမယ်ပြီးရင် width နဲ့ height က depth ပါမယ် depth ပါမယ်ပေါ့နော်အဲ့ဟာတွေကိုကျွန်တော်တို့ကအချိုးညီအောင်ညီမျှအောင်ကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့အဲ့ဟာတွေကဘာတွေလဲအဲ့ဟာတွေကဘာလို့လိုတာလဲပေါ့နော်ဘာအတွက်လဲဆိုတဲ့ဟာလေးကိုကျွန်တော်ဆက်ပြီးတော့ကျွန်တော်နည်းနည်းလေးကျွန်တော်ဆက်ပြီးတော့ကျွန်တော်ပြောကြည့်မယ်ပါဗျာနော်အဲ့တော့3 dimension မှာကျွန်တော်ဒီမှာပုံလေးကျွန်တော်ရေးထားတယ်နော်ရေးထားတယ်ဆိုတဲ့အချိန်မှာကျွန်တော်တို့သချင်းတွေကိုဗျာတီးတယ်နော်ဥပမာအားဖြင့်ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကပစ္စည်းတွေကျွန်တော်ကြိုက်တဲ့ပစ္စည်းတွေဝယ်တနေ့တိုင်းမှာစုပုံပြီးထားလိုက်တယ်ရှုပ်သွားမှာပဲကြီးရသူလည်းရှုပ်တယ်ဟုတ်လားမြင်ရသူလည်းရှုပ်တယ်တကယ်တော့ကိုလိုချင်တဲ့ဟာတွေပြန်ရှာလို့ရှိရင်လည်းရှုပ်သွားတယ်အဲ့လိုပဲကျွန်တော်နားမှာလေကျွန်တော်သချင်းတွေနားထောင်တဲ့အခါမှာလေကျွန်တော်သချင်းတစ်ပုဒ်ကဒီတစ်ခုတည်းပြီးရမှာမဟုတ်ဘူးဗျာ vocal ပါမယ် drum ပါမယ် drum ပါမယ် kit တွေ snare တွေ hi-hat တွေ bass တွေအစsnare တွေ tom တွေပေါ့နော် sorry မှာ overhead တွေအစရှိသဖြင့်ပေါ့နော်ပါမယ်ဟာလာ guitar တွေပါမယ် keyboard တွေပါမယ် strings တွေပါမယ် vocal တွေပါမယ် vocal မှာအဲ့လောက်အများကြီးဟာကြီးကိုတနေရာထဲမှာစုပြုံပြီးတော့ဒီတိုင်းပဲထားလိုက်မယ်ဆိုလို့ရှိရင်နားထောင်တဲ့လူအနေနဲ့လေရှုပ်ရှက်ခတ်ပြီးတော့အဆင်မပြေဘူးကျွန်တော်တို့ဖြစ်သွားမှာပေါ့နော်အဲ့ဟာလေးကိုကျွန်တော်တို့ကတက်ရက်လေးနဲ့ဘယ်လိုထားမလဲပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ပြန်မယ် width ကိုကျွန်တော်ပြောချင်တယ်width ကတော့ဘာလဲဆိုတော့ကျွန်တော်သိမှာပါနော်ကျွန်တော် width ကတော့ဒီ left right ပေါ့နော် left right ဖြစ်ပါတယ်နော်ဒီမှာပေါ့နော်ကျွန်တော်တို့ width မှာဆိုလို့ရှိရင်ဘာရှိမလဲဆိုတော့ center ရှိမယ်နော် right ရှိမယ် left ရှိမယ်အဲ့တော့ဘယ်နေရာတွေကို center မှာထားမလဲဘယ်ဟာတွေကို left ကိုပို့မလဲ right ကိုပို့မလဲဆိုတဲ့ဟာလေးကိုကျွန်တော်ဒါကတော့နောက်ပိုင်းကျရင်ကျွန်တော်သိသလောက်ထပ်ပြီး sharing လုပ်မယ်ပေါ့နော်ဥပမာအားဖြင့်ဆို kick တို့နော် snare တို့ကို center မှာထားမယ်နော်တခြင်းပုံမူတည်ပြီးတော့ပေါ့နော် center မှာထားမယ်အများစုပေါ့နော် hi hat ကိုကျွန်တော်တို့left မှာเนาะ left ကိုအပြည့်ကြီးမထား 100% အပြည့်ထားမှာလားဟုတ်လားเนาะ 50% ထားမှာလားအစားရှိသေးတယ်ပေါ့เนาะဒီမှာအဆင်ပြေသလိုเนาะ30လောက်မှာဖြစ်ထားမယ်เนาะtom တွေကိုလည်း left right ခွဲပေးမယ်အဲ့လိုမျိုးပေါ့เนาะဒါကတော့ကျွန်တော်တို့ width အကြောင်းကျွန်တော်ပြောတာပြ။ guitar ဆိုလဲ multiple ဆိုလို့ရှိရင် guitar တွေကိုကျွန်တော်တို့နော် guitar တစ်လိုင်းကိုနော် rhythm တစ်လိုင်းကို left မှာထားမယ် rhythm တစ်လိုင်းကို right မှာထားမယ်အစားရှိသေးဖြစ်ပေါ့เนาะအဲ့လိုမျိုးလေးကျွန်တော်တို့ထားပြီးတော့နည်းနည်းလေးနော်နေရာလေးတခုကျွန်တော်တို့ပြန်ပေးလိုက်မှာဖြစ်ပါတယ်ခင်ဗျဒါကတော့ width ပါ width ပြီးတော့ကျွန်တော် height အကြောင်းကျွန်တော်တို့ပြောမယ် height ကတော့ကျွန်တော်တို့ကအကြမ်းမြင်ကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့ဗျာ frequency ပေါ့နော် frequency ကိုမှာ speaker ဆိုပဲနော် low mid high ပေါ့နော် height low mid high အနေနဲ့ပဲသွားမှာဥပမာ kick ဆိုလို့ရှိရင်ဗျာ low မှာရှိရမယ်ဟာလား bass drum ဆိုလို့ရှိရင်လည်း bass drum ဆိုကျွန်တော်တို့ကဒီ low frequency မှာရှိမယ်ဟာလားနော်ဒီမှာ hi hat တွေဆိုလို့ရှိရင် high မှာရှိမယ်အဲ့လိုမျိုးပေါ့နော် snare ဆိုလို့ရှိရင်လည်းဒါ mid ထဲမှာပဲရှိမှာပေါ့နော် mid မှာကျွန်တော်တို့ကဟာလားနော် low mid လား high mid လားအစားရှိတယ်ဒါတော့အသေးစိတ်ကိုကျွန်တော်နောက်ပိုင်းကျမှကျွန်တော်တင်လိုက်တော့ကျွန်တော်သိတော့ထပ်ပြီးတော့ sharing လုပ်မယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ကထားမယ်ပေါ့နော်ဒါကတော့ height ကိုပြောတာဖြစ်ပါတယ်အဲ့မှာ depth နော် depth ကတော့ဘာလဲဆိုလို့ရှိရင် depth ကတော့ကျွန်တော်တို့ကပြောရင်အကွာအဝေးပေါ့နော်အကွာအဝေးတစ်ခုပေါ့အကွာအဝေးတစ်ခုဆိုတဲ့ဟာကကျွန်တော်အလွယ်ဆုံးပြောလို့ရှိရင်တော့ဗျာ depth ကိုကျွန်တော်အနေနဲ့ဆိုတော့ကျွန်တော် volume လို့ပဲကျွန်တော်ပြောမှာဗျာဥပမာလူတယောက်ကဟာလာနီးနီးလေးဆိုအကျယ်ကြီးကြားရတယ်နော်နီးနီးလေးဆိုရင်ကျွန်တော် ਨੇမှာတလက်မတပေလောက်ပဲကွာတယ်မျက်နှာချင်းနဲ့စကားပြောနေကျွန်တော်နီးနီးဆိုအကျယ်ကြီးကြားရတယ်ဟာလာတအိမ်ကျော်လောက်ကပြောမယ်ဆိုကျွန်တော်တူတူလေးပဲကျွန်တော်တို့ကြားရမယ်အဲ့လိုပြောအဲ့တော့ဘယ်လောက်ဘယ်ဟာကိုဘယ်နားမှာဘယ်လိုထားမှာလဲဥပမာကိုက vocal ကိုနားကိုကတ်ချင်တာလားဒါမှမဟုတ်လို့ရှိရင်လည်း harmony တွေကြတော့ဒီ vocal အနောက်မှာပဲကျွန်တော်လိုက်မှာလားအဲ့လိုမျိုးပေါ့နော်ဒါကတော့အကြမ်းမျိုးပေါ့အဲ့ဟာဒီကိုကျွန်တော်တို့ကဒီ volume အပြင်ကို
နော်ဒီ depth တို့ height တို့အစရှိသဖြင့်ပေါ့နော်အဲ့ဟာတွေကိုကျွန်တော်တို့အဒီvolume အပြင်ကိုကျွန်တော် reverse delay တွေစတဲ့ effect တွေနဲ့ကျွန်တော်တို့ကဒီ height တွေကို depth တွေကို sorry နော် depth တွေပါညာပေါ့နော်အဲ့ဟာတွေကိုကျွန်တော်တို့ကဖန်တီးလို့ယူလို့ရမှာဖြစ်ပါတယ်ခင်ဗျအကြမ်းမြင်အပြင်တော့ဒါလောက်ပါပဲနော်ကျွန်တော်တို့ကဒီ3 dimensional 3 dimension ဆိုတာကတော့နော် width ရှိမယ် height ရှိမယ် depth ရှိမယ်ဖြစ်ပါတယ်ခင်ဗျနောက်ပိုင်းတော့ကျွန်တော်သိသလောက်လေးကျွန်တော်တို့ height depth တွေနော် height တွေ width တွေကိုဘယ်လိုမျိုးယူလို့ရမလဲဆိုတဲ့ဟာကိုကျွန်တော်သိသလောက်လေး sharing လုပ်ပေးသွားပါမယ်ခင်ဗျအဲ့အတွက်လည်း မိတ်ဆွေတို့အနေနဲ့အဆင်ပြေဆိုလို့ရှိရင်တော့ကျွန်တော် channel လေးကို subscribe ပါညာလေးလုပ်ခဲ့ပေးပါအောင်ခင်ဗျဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ဒီမှာကျွန်တော် description မှာပေါ့နော်ဘယ်လိုသချင်းအမျိုးအစားတွေကတတ်မှတ်တယ်တော့မဟုတ်ဘူးဗျာ reference တွေလုပ်လို့ရအောင်လို့ကျွန်တော်ဒီ charge လေးပေါ့နော် charge ဆိုဖမ်းမလားပုံလေးတွေပေါ့နော်ဘယ်သချင်းမျိုးစားတွေကဘယ်နားမှာဘယ်လိုအများစုထားကြလဲဆိုတဲ့ပုံလေးကိုကျွန်တော်နောက် description မှာကျွန်တော်link လေးချပေးထားပါမယ်ခင်ဗျမိတ်ဆွေတို့နဲ့အဲ့ဒါလေးကိုကြည့်ပြီးတော့လေနောက်မှ hi hat ဆို sorry rock ဆိုလို့ရှိရင်နော်ကေကဘယ်နာလောက်မှထားမလဲ hi hat စနေရဘယ်နာလောက်မှထားမလဲ hi hat ကဘယ်နာလောက်မှ vocal ဘယ်နာလောက်မှထားမလဲအစရှိမှ box ဆို jazz ဆို jazz အစရှိဆိုမျိုးနော်အဲ့ဒါလေးအကြမ်းမြင်နေမိတ်ဆွေတို့နဲ့ reference ကိုရအောင်ကျွန်တော် link လေးကျွန်တော်အောက်မှာချပေးထားပါမယ်ခင်ဗျအားလုံးပဲ thank you ပါ